ဒီနေ့မှာတော့အင်းနဲ့လင့်ဆိုတဲ့စကားလုံးရဲ့ကွာချပုံဘလို့တုံးရမလဲဆိုတာကိုပြောပြပေးမှဖြစ်ပါတယ်ရှင့်မောင်စုံခါဆန္ဒလုံးပါရှင့်ဒီနေ့ဆန္ဒလုံးကကြတော့ရှမ်းစာအမှန်အကန်အသုံးပြတဲ့နေရာကိုရှမ်းစလုံးတချို့ပြဝယ်ပေးချင်ပါတယ်ဒီနေ့ကကြတော့အင်းနဲ့လင့်ဖြစ်ပါတယ်နော်အင်းနဲ့လင့်ကကြတော့သူ့ရဲ့အသေးပဲကကစားတာပဲနော်ဒါပေမဲ့သူ့ရဲ့အသုံးပြပုံကကွာပါတယ်တကယ်လို့အင်းလို့သုံးမယ်ဆိုလို့ရှင့်တော့သူ့မှာစီကန်းတတ်မှတ်ချက်မရှိပါဘူးနော်စောချင်တယ်လို့စောလို့ရတယ်ကစားချင်တယ်လို့ကစားလို့ရတယ်ဥပမာပြောရမယ်ဆိုလို့ရှင်တော့ငွေချင်းနဲ့တော့ကစားတာတို့မဟုတ်လို့ရှိရင်ဟိုရေစော့တာတို့ဗောနော်ရေစလို့ရှိရင်လည်းစီကန်းနဲ့စော့တာမဟုတ်လေနော်စောချင်တယ်လို့ရေကိုစော့ကြတာဟုတ်တယ်နော်ဒါကြလို့နောက်တစ်ခုကကြတော့ကိုကတဲတွေပါတယ်ကလေးဆိုလို့ရှိရင်လည်းတဲတွေပါတယ်စော့တယ်ဆိုလို့ရှိရင်လည်းစော့ချင်တယ်လို့ပဲစော့နေကြတယ်ဆိုတော့သူကအင်းနဲ့တုံးရပါမယ်နောက်တစ်ခုကကြတော့လင်းဖြစ်ပါတယ်လင်းဆိုတဲ့စကားလုံးကကြတော့စီကန်းတတ်မှတ်ချက်ရှိပါတယ်ဥပမာအနေနဲ့မဆလို့ရှင်ဘောလုံးတွေကစားနေကြနော်ဘောလုံးကစားနေဆိုလို့ရှင်တော့သူကနီးစနစ်နဲ့စီကနဲ့သွားတာဖြစ်တဲ့အတွက်လင်းနဲ့သုံးရမှာဖြစ်ပါတယ်ရှင်နောက်တစ်ခါကျတော့လေချင်ခန်းအကစားလေးလုပ်တာနော် fitting ပေါ့ကိုယ့်ရဲ့ခန္ဓာကိုယ်အတွက်ကိုယ့်ရဲ့ကျန်းမာရေးအတွက်လေချင်ခန်းတွေလုပ်တယ်ဆိုလို့ရှင်နော်ဒီဟာကကျတော့လင်းနဲ့သုံးရမှာဖြစ်ပါတယ်ရှင် okay အခုမှကျတော့အင်းနဲ့လင်းရဲ့အသုံးပြုပုံကဘယ်လိုသုံးရမလဲဆိုတာကိုတည်သွားလိမ့်မယ်လို့ထင်ပါတယ်နော်ဒီဗီဒီယိုကရှမ်းစာပဲချစ်သူများအတွက်အကျိုးရှိတယ်ဆိုလို့ရှင်လဲ like and share လုပ်ပေးဖို့မမေ့ပါနဲ့နော်မဆုံးခါ